ပင်လေရေမော်ရီယာတခါတရံမှာအမိုက်တရိုက်တယ်လို့ထင်ရပြီမဲ့တကယ်တော့ဒါတွေကအဖိုးတန်တဲ့ကုန်ကျန်းတွေဖြစ်တယ်ဆိုတာယုံနိုင်ပါသလားကျွန်တော်တို့စားနေကြတဲ့ပင်လေရေမော်ပြားတွေကိုပင်လေတွေကပိုက်ကွန်တွေမှာမွေးမြူထားတဲ့ porphyra လို့ခေါ်တဲ့စားသုံးလို့ရတဲ့ရေမော်နီတစ်မျိုးကနေထုတ်လုပ်တာဖြစ်ပါတယ်ဒါပေမဲ့ပင်လေတွေကရေမော်တွေကိုကျွန်တော်တို့စားသုံးနေတဲ့အချက်ပြားလေးတွေဖြစ်လာဖို့ကတော့အတော်လေးရှုပ်ထွေးတဲ့အဆင့်ဆင့်ကိုဖြတ်ကျော်ရပါတယ်ပထမဆုံးအဆင့်ကတော့ရိတ်သိမ်းခြင်းပါဒီရေကျသွားပြီးပိုက်ကွန်တွေပေါ်လာတဲ့အခါမှာအလုတ်သမားတွေကပြင်ကြားတွေကိုတုံးပြီးရေမော်တွေကိုဂယုတစိုက်ချစ်ယူကြရပါတယ်အချိန်ကြာသွားရင်ရေမော်တဲ့အရေအသွေးကျဆင်းသွားနေတာကြောင့်အလွန်မြန်မြန်ဆန်ဆန်လှုပ်ဆောင်ကြရပါတယ်လက်လက်ဆက်ဆက်ရိတ်သိမ်းထားတဲ့ရေမော်တွေမှာပင်လေရေသေးနဲ့တခြားအညစ်အကြေးတွေပါဝင်နေတာကြောင့်အကျဉ်းချင်းစီးကြောတန့်စင်ပြီးနောက်တစ်ဆင့်အတွက်ပြင်ဆင်ကြပါတယ်ဒုတိယအဆင့်မှာတော့တန့်စင်ပြီးသားရေမော်တွေကိုအမြင့်လေးတွေဖြစ်အောင်ဆက်နဲ့ကြိတ်ပြီးပုံစံကွက်တွေထဲမှာညီညာအောင်ဖြန့်ခင်းလိုက်ပါတယ်အဲ့ဒီနောက်မှာတော့ရေရခန်းချောက်အောင်ပြုလုပ်ပြီးအချောက်ခံလိုက်တဲ့အခါမှာကျွန်တော်တို့တိကျတဲ့အစိမ်းရောင်နိုရီအချက်ပြားလေးတွေဖြစ်လာပါတော့တယ်နောက်ဆုံးအဆင့်မှာတော့အဲ့ဒီအချောက်ခံပြီးသားအချက်ပြားတွေကိုပြားချက်သွားအောင်ဖိညက်တဲ့စံတက်မှထားတဲ့အရွယ်စားတွေအတိုင်းဖြတ်တောက်တဲ့အမျိုးအစားခွဲခြားပြီးထုတ်ပိုးလိုက်တဲ့အခါမှာတော့တင့်သမင်းဝိုင်းစီရောက်ရှိဖို့အစင်တင့်ဖြစ်သွားပါပြီခင်ဗျာနောက်ထပ်တင်တဲ့ဗီဒီယိုတွေလည်းသိရအောင် like and follow လေးလုပ်ခဲ့ကြပါအောင်နော်